ဒီနေ့တော့ blender သစ်သီးဖြောက်စက်ရဲ့ဒီအပေါ်ကအထိုင်လေးကိုဖြုတ်ပြมาဖြစ်ပါတယ်Hi အားလုံးပဲမင်္ဂလာပါ Take Uni YouTube Channel ကနေမွေးထွေးစွာကြိုဆိုပါတယ်ဒီအထိုင်လေးကိုမဖြုတ်တတ်ရင်ပျက်စီးသွားနိုင်ပါတယ် blender တစ်ခုလုံးပျက်စီးသွားနိုင်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒါလေးကိုတည်တည်ချာချာလေးဖြုတ်ပြมาဖြစ်ပါတယ်ပထမအဦးဆုံး blender ကဘယ်ဘက်ကိုလဲတာလဲဆိုတာသိဖို့လိုပါတယ်ညာဘက်ကိုလဲတာကဘယ်ဘက်ကိုလဲတာလားဆိုတာကိုသိဖို့လိုပါတယ်။ဒါကြောင့်မလို့ကျွန်တော်တို့မဖြုတ်ခင်မှာမီးကြိုးလေးထိုးပြီးတော့အရင်စမ်းကြည့်မှာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့မီးကြိုးလေးထိုးလိုက်ပါပြီ။ဒီကလုတ်ဖွင့်လိုက်ပါပြီ။ပြီးရင်ကျွန်တော်ဒီပန်းရောင်ကလုတ်လေးရတော့ပိတ်ပြန်ပိတ်ဖို့ကလုတ်ဖြစ်ပါတယ်။ဒါတော့အနည်းအမြန်သေးနဲ့တောင်းလေးအဆင့်လေးဆစ်ရှိပါတယ်။ဒါတော့နှိပ်ရင်လဲမယ်လွတ်လိုက်ရင်ပြန်ပြီးတော့ရက်သွားမှာဖြစ်ပါတယ်အဲတော့ကျွန်တော်ဒီကလုတ်အဝိုင်းကလုတ်လေးနဲ့ပဲစမ်းကြည့်မှာဖြစ်ပါတယ်အဝိုင်းကလုတ်နဲ့ကြည့်ပါမယ်ဘယ်ဘက်ကိုလဲမလဲဆိုတာသိရဖို့တွားညာဘက်ကိုလဲတာကိုတွေ့ရပါတယ်ညာဘက်ကိုလဲပါတယ်နောက်ဝမ်းကိုနှိပ်ကြည့်ပါမယ်ညာဘက်ကိုလဲတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီလဲတဲ့ဘက်ကိုပဲထုတ်ရမှာဖြစ်ပါတယ်။ဆိုတော့ကျွန်တော်ဒီပြန်ပိတ်လိုက်ပါမယ်။ကျွန်တော်ဒီအထိုင်လေးကိုဘာကြောင့်ဖြုတ်ဖို့လိုတာလဲဆိုရင်ဒီမှာသူ့အသွားတွေကစားကုန်ပြီဖြစ်ပါတယ်။သူ့အသွားလေးတွေကစားသွားပြီဖြစ်တဲ့အတွက်ကြောင့်မလို့သုံးလို့မရတော့ပါဘူး။အဲ့တော့ကျွန်တော်ဖြုတ်ထုတ်ရမှာဖြစ်ပါတယ်။ blender ရဲ့ဒီလိုအထိုင်လေးတွေကိုဖြုတ်ထုတ်ဖို့ဆိုရင်ဝက်လက်လေးတစ်ချောင်းလိုပါမယ်အပြားမျိုးပေါ့နော်ဝက်လက်အပြားတစ်ချောင်းလိုမယ်ပြီးရင်ကျွန်တော်တူလေးတစ်ချောင်းဖြစ်ဖြစ်နောက် plier လေးဖြစ်ဖြစ်ပေါ့နော်လိုပါမယ်ရောဖြုတ်ဖို့အတွက်ဒီလိုသဇောင်းလေးထားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီလိုထားလိုက်ပါမယ်ပြီးရင်ကျွန်တော်ဒီအနောက်နာလေးကနေကျွန်တော်တို့ရိုက်ဖြုတ်မှဖြစ်ပါတယ်ဘလန်ဒါကဒီညာဘက်ကိုလဲတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့လည်းဒီလဲတဲ့ဘက်ကိုပဲရိုက်ဖြုတ်ပေးမှဖြစ်ပါတယ်ကျွန်တော်ဒီအနောက်ဘက်ကနေဒီအနောက်ဘက်ကနေရိုက်ဖြုတ်မှဖြစ်ပါတယ所以ပြုတ်သွားပါပြီဒီလိုပဲဖြုတ်ရတာဖြစ်ပါတယ်ကျွန်တော်အထည်နောက်သင်းထပ်ဖြုတ်ချင်သေးတယ်ဆိုရင်တော့ဒီကစကူလေးတွေကိုကျွန်တော်ဖြုတ်ရမှာဖြစ်ပါတယ်ပြီးတော့ဒီနောက်ကစကူလေးလုံးကိုလည်းဖြုတ်ရမှာဖြစ်ပါတယ်မလို့ဇေရတော့ဖြုတ်မပြတော့ပါဘူးမလို့ဇေရတော့ဒီအထိုင်လေးဖြုတ်တာပဲပြောပြသွားတာဖြစ်ပါတယ်။ကျိုးပြန်ပြီးတော့တတ်ဆင်ခြင်းနဲ့ဆိုရင်တတ်ဆင်ရတယ်ကျိုး။ပြောင်းပြန်နောက်ပြန်လှည့်ပြီးတော့တတ်ဆင်နိုင်အဆင်ပြေမှာဖြစ်ပါတယ်။ကျိုးပြန်ပြီးတော့တတ်ဆင်ပြီးတဲ့အခါမှာလည်းနည်းနည်းလေးကြက်သွားအောင်ရိုက်ပြရမှာဖြစ်ပါတယ်နည်းနည်းလေးနောက်ဆိုရင်အဆင်ပြေပါပြီ။ကျွန်တော်ဆန်းပြီးတော့ပြန်လည်ကြည့်မှဖြစ်ပါတယ်။ကျွန်တော်ကလပ်ဖွင့်လိုက်ပါပြီ။ဒီကျွန်တော်ဆန်းပြီးတော့လည်ကြည့်မှဖြစ်ပါတယ်။
လို့ဒီလိုပဲလှည့်ပြီးတော့ဖြုတ်ရတယ်ဒီလိုပဲပြန်ပြီးတော့တိုက်ရဖြစ်ပါတယ်အဓိကကတော့ဒီတတိဖြောဆက်ကညာဘက်ကိုလဲတာလားဘယ်ဘက်ကိုလဲတာလားဆိုတာကိုသိဖို့လိုပါတယ်ကျွန်တော်လဲတဲ့ဘက်ကိုပဲဂျိုက်ဖြုတ်ရမှာဖြစ်ပါတယ်ကျွန်တော်ဒီပိတ်လိုက်ပါမယ်ကျွန်တော်ပြန်ပြီးတော့နောက်တစ်ခေါက်ဖြုတ်ပြမှာဖြစ်ပါတယ်ဒီ planner ကညာဘက်ကိုလဲတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ညာဘက်ကိုပဲဂျိုက်ဖြုတ်မှာဖြစ်ပါတယ်ကျွန်တော်ဘက်ကိုလဲလေးနဲ့တူနဲ့ဖြစ်ဖြစ်ပလာယာနဲ့ဖြစ်ဖြစ်ပေါ့နော်အနောက်ကထစ်လေးတွေမှာတည်ထားပြီးတော့ဂျိုက်ဖြုတ်လို့ရပါတယ်လိုပဲဖြုတ်ရမှာဖြစ်ပါတယ်ဒီနေ့ကတော့ဒီလောက်ပါပဲ나야ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့